Ladies and gentlemen, guys, my name is Wife of Lord again from sanctitygo.org. In the Gala Messu, John Gaddy, John Demi, eh? Did you go to the Gala? ပြီးတော့အဲရောင်းပရိုင်မာရီနဲ့တုံးလိုက်မယ်ကတ်ထဲမှာကတ်ပရိုင်မာရီဒီရောင်လေးဖြစ်သွားတာနော်ဒီရောင်လေးတုံးထအောင်ကြော်ပြစီရတော့တို့လည်းတတိယတစ်ခုလည်း image မပါဘူးတို့လည်းကျွန်တော်
ကတဝီရအနိုင်ယူ1နဲ့လို့ပြောလိုက်မယ်ဒါဆိုရင်ဒီရောင်းလေးဖြစ်သွားမယ်နော်အဲ့တော့ပြတူအောက်ကောင်းလဲ image မပါဘူးသူကကျွန်တော်က danger လို့ကျွန်တော်တစ်ချက်ပြောထားမယ်အဲ့ဒါဆို danger outline လေးပါလာနိုင်မယ်နော်ဟုတ်ပြီနော်ဒီမှာကျတော့ clear စာရတာမပေါ်ဘူးအဲ့ဒါဆိုကျွန်တော်ကမှာ inverse IVS inverse အနိုင်အောင်နောက်ခံလေးပြန်ထည့်လိုက်တော့ရှေ့အောင်ပေါ်လာနိုင်မယ်နော် and ပြီးတော့ဒီအောက်ဆုံးတစ်ခုလည်းကျွန်တော်စတိုင်ချလို့ရတယ်အောက်ဆုံးတစ်ခု image မပါတဲ့ကောင်အဲ့ကောင်ကိုကျွန်တော်က CRD ကအဖို့ info လို့ပြရမယ်အဲ့ဒါဆိုရင် info ပြန်ဝင်လာနိုင်မယ်နော်အဲ့ဒါကတ်ကောင်လည်းဒီဘောတရားမိတ်ဆွေထက်ထည့်ခြင်းလားထက်ထည့်ခြင်းလောက်ထက်ထည့်ခွင့်ရှိတယ်ကျွန်တော်တို့မှာတစ်ထက်တစ်ခုနှစ်ခုသုံးခုပေါ့သူကနေဘယ်လောက်ထည့်လဲကတ်တွေအားလုံးကော်လံတွေဖန်ပြီးပေးသွားအောင် ဒါဒီပုံမှာအဖြစ်တော့ဒီကောင်တိတ်အသုံးမဝင်ဘူးဒါပေမဲ့ information ကိုအရေးတကြီးပြခြင်းနဲ့မီဒီယာ site တွေကြာရင်ဒီလိုကတ်ကော်လန်တုံးတာဒါအဆင်ပြေလေနော်။ဟုတ်ကဲ့ကဲနေပတ်တယ်ကျွန်တော်လည်လာတဲ့ကောင်ဝါကြီးဒါရီမိတ်ဆွေကိုယ်တိုင်လက်တွေ့လုပ်ကြည့်လိုက်နော်ကျွန်တော်အပြည့်စုံတော့မလုပ်ပြခဲ့ဘူး။ဒါပေမဲ့အဲ့ဒါလုပ်ပြစရာလည်းမလိုဘူးလေနော်။နောက်တစ်ခါတော့ကျွန်တော်ကအိုကေကျွန
water category ဒီဆောင်မယ်အာ row ရဲ့အပြင်မှာပဲဒီဆောင်လိုက်မယ်အာ CRD cat တခုဒီဆောင်တယ်အဲ့ဒီ cat ကိုကျွန်တော်က cat block တခုထားလို့ဥမာ img ကျောင်းအရင်တိုင်းမယ် x set တွေက img တွေကအာ gp လေးကိုခေါ်တုံးရမယ် picture လေးကိုနော် cas class မှာကျတော့ကျွန်တော် img flow ပြီးရင်သူ့ကိုကျွန်တော်ကအောက်မှာအာ cat block တခုထည့်မယ် c.crd cat crd cat bonck blockကပ်ဘလော့ရမှာကျွန်တော်ပါရာဂရက်တစ်ခုထည့်မယ်ပါရာဂရက်ကိုကျွန်တော်အောက်ကပါရာဂရက်ကိုပဲလာကူးထားလိုက်မယ်စာထားအောင်ပဲနော်တစ်ခုပြများရှိတယ်โอเคဒီ condition မှာကျွန်တော်တစ်ချက်ကြည့်ကြည့်မယ်ဆိုရင်ကပ်တစ်ခုရဲ့အပေါ်မှာတတိမမအကြီးရှိ damage ကိုတွေ့ရတယ်နော်အဲ့ဒီချိန်မှာကျွန်တော်ဘာလုပ်လို့ရလဲဆိုတော့အဲ့ဒီကပ်ရဲ့ width ကိုတက်မှတ်လို့ရတယ် w certified နော် w certified ကဘာလုပ်တာလဲဆိုတော့ကျွန်တော်85ရာခိုင်နှုန်းမယူမယ်လို့ပြောလိုက်ပြောလိုက်တာเนาะ boost ရဲ့ utilities မှာမိတ်ဆွေတို့တစ်ချက်ကြည့်မယ်ဆိုရင် size မှာကျွန်တော်တို့ support ပေးတဲ့ size 4မျိုးရှိရမိတ်ဆွေတို့တွေ့ရလိမ့်မယ် width 25ရယ် 25% ရယ် 50% ရယ် 75% ရယ် 100% ရယ် support ပေးတာအခုကျွန်တော်တို့တွန်းလိုက်တာ 75% ပေါ့အဲဒီမှာကျွန်တော်တို့က 50% ပဲတွန်းမယ်ဆိုရင်အဲ့ဒါအလိုလျောက်သူကတော့ what value ဝါလိမ့်မယ်နော်အဲဒီမှာ UC ဟာ 25% ပဲတွန်းမယ်ဆိုရင်အဲ့ဒါဆိုရင်၄ပုံတပုံပဲဝါလိမ့်မယ် cut ပေါ့နော်အဲ့ width လေးနဲ့ပတ်သက်တာတွေတစ်ချက်ပြောခဲ့ခြင်းလို့ boost ရဲ့ utility မှာ supportပေးတာ size မှာ width ကို4မျိုး support ပေးတယ်ဒါမှမဟုတ် custom နဲ့ကျွန်တော်တိဆောက်ခြင်းလဲဆိုရင်ရောမရဘူးလား custom တိဆောက်လဲတိဆောက်လို့ရမှာကျွန်တော်တို့မှာ cut မှာထားခဲ့ပြီးတော့ style မှာ50 em ပေါ့နော် 50 em လို့ကျွန်တော်တစ်ချက်ပြောလိုက်မယ် sorry width ကို 50 em လို့ကျွန်တော်ပြောလိုက်မယ်ပြီးရင် save ပြီးမှတစ်ချက်ကြည့်ကြည့်မှာဆိုရင် cut က 50 em စာဖြစ်နေမယ်ဥမာ 100 em ဆိုရင်10 em ဆိုတဲ့ 20 em ဆိုတဲ့ 20 em ပေါ့တူတယ်EM မှာကျတော့ကျွန်တော်ဟိုက 16% မှာ 1 EM ရှိရတယ်နော်အာပြီးတော့ကျ browser မှာတို့ EM တန်ဖိုးပေးထားရင် browser မှာ customer site ကြပြောင်းလို့ရအပြောင်းလို့အပြောင်းလို့ပုံမူတည်ပြီးတော့အဲဒီ site ကလိုက်ပြောင်းလိုက်နော် PC ကတော့ PC ကကျတော့ customer site ကြတက်မှတ်လို့မရအောင်ဟိုက EM မှာကျတော့ဟို customer site ကြကျွန်တော်တို့ website ကို browse လုပ်တဲ့လူတွေ site ကြ user ပြောင်းလို့ပိုင်ခွင့်ရှိတယ်ပေါ့နော်Okay ya yeah, remember so da won ne patat pi lo a le mi ke lo pi lo chi su mya ye tin ma 14 ko la ba sandy ko lo to offer